အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကဖိုးလူပါဒီနေ့ကျွန်တော် Sakura School ထဲမှာဘယ်လိုမျိုးဟုတ်ပါတော့မြန်မာဒီ Playman ဟိုတနေ့မလုပ်လိုက်ရတဲ့ဟာလုပ်ပြသွားမှဖြစ်ပါတယ်အဲ့ဒါကြတော့ဘယ်လိုလုပ်ရမှာလဲဆိုတော့ School Uniform 2อ่ะဆိုတော့2ဆိုတာလေးဝယ်ပေးလိုက်ပါတော့ကျတဲ့ဟာရောဂိမ်းထဲမှာလောက်ရမှာဟိုကတော့ဒါလေးဝယ်ပေးလိုက်အဲ့ဆိုတော့ရပါပြီဒါရိုးတော့ကြော်လိုက်မယ်ဗျာကျွန်တော်ကြော်ညာတက်နေကြပါမှာဆိုလို့ကဲကျွန်တော်တို့ဒီမှာတော့ဒီမျိုးဂိမ်းနဲ့ဝင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ချင်းစောမဲလုပ်လို့ရပါချင်းစောမဲတော့မသိတယ်ကျွန်တော်ချင်းစောမဲမနေ့ကလုပ်ထားတာဆိုတော့ဒီနေ့လိမ့်မဲကာရနာမဲaccessory ကိုဒီလိုချလိုက်တယ်ကျွန်တော်ပြောမရချင်ကျွန်တော်နေ happy လဲဝယ်ပြရမယ်နေ happy ပြီးနေရမယ်ကျွန်တော်ကတော့ကြားရီနေ happy အိမ်ထဲဝင်ပြပါမယ်ကျွန်တော်အဲ့ဒါကိုကျွန်တော်ကျွန်တော်ဒီလိုမျိုးအိမ်ထဲရောက်သွားပြီဆိုတော့ဒီမှာပေါ့နော်ဒီ accessory ကိုဝင်လိုက်ပါအဲ့ရင်ဒီမှာပေါ့နော်ဒီနေ happy ဆိုတာလေးကိုပြလိုက်ဒီနေ happy ကိုပြောပါဝိုင်းဆိုလို့ရှိရင်တော့ဒီနေ happy ကိုမျိုးရှိပြီးလိုက်ဝိုင်းမလုပ်လိုက်အဲ့တော့ကျွန်တော်လည်းပါကိုချင်းဆိုမှလို့မျိုးပဲနေ happy နဲ့လုပ်ရတယ်ဒါဘယ်သူမှမလုပ်ပြရသေးဘူးကျွန်တော်လုပ်ရတာရဝိုင်းဆိုတော့ရပါပြီချီမကောင်းသေးဘူးဆိုတော့ကျွန်တော်လုပ်ပြီးရအထိကြည့်လိုက်ပါတော့ကျွန်တော်ကတော့ဒီလောက်ရပြီဆိုလို့ရှိရင်ကျွန်တော်တို့မရောက်ရင်ပြောင်းသွားပြီဆိုလို့ရှိရင်ကျွန်တော်တို့ credit ထဲကိုဝင်ဝိုင်းမှာပေါ့နော်ဒီ marshal ဆိုတာလေးရှိအဲ့ဒါကိုဝင်လိုက်လုံးမေးပြောင်းလိုက်ပါနော်ဟာရတယ်ဒီဝိုင်းဆိုတော့လိမ့်မယ်ရဲ့အယောင်ပြောသွားပြီပေါ့နော်ဒီမှာမျိုးခရနာမဲအယောင်ပြောသွားပြီပါဇက်ကတော့ကျွန်တော်ဒီခေါက်ပြောင်းလိုက်ပြီပေါ့နော်ပြောင်းလိုက်ပါမယ်ကျွန်တော်ပါဇက်ကိုကြတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ကဒီ message ကဒီ fox ဆိုတာလေးကိုစမ်းရရှိလို့ရမရတော့ဟို mask နဲ့ပဲလုပ်ရတော့မယ်ဒီ mask ကိုကျွန်တော်တို့အရှိတိုးပြီးတော့ဒီမျိုးတိုးလိုက်တယ်အဲ့ထိကျွန်တော်သိရတယ်ဟိုဒီမျိုးလုပ်လိုက်ရောရမလားဒီလိုလေးရပြီဆိုတော့ရပါပြီအဲ့လိုမျိုးရောနေဆိုလို့ရှိရင်လည်းကျွန်တော်တို့ mask ထဲကဟာနေလို့ရပါတယ်မနေ့ပြန်ကြားလို့ရှိရင်ကျွန်တော်ဟာလုပ်ရင်လည်းကျွန်တော်တင်ရပါဘူးတော့ကျွန်တော် flash card လုပ်ပြီးတော့ကျွန်တော်ဘာလုပ်ကြမလဲဆိုတော့တနက်မိတ်စာလုပ်ရင်လည်းကျွန်တော်လုပ်ကြပါမယ်အဲ့တော့ glasses ကကြတော့glasses ကလုပ်ပြီးတော့အဲ့တော့ကျွန်တော်တို့ဒီ glasses ကိုအရှိထုတ်ပြီးလိုက်ပါကျွန်တော် glasses အသစ်ဝယ်ပြီးပေါ့နော်အဲ့လိုမအောင်ရောရရ butterfly glasses လေးဝယ်ပြီးအဲ့ရှိကိုထုတ်ပြီးလိုက်ဟုတ်ရည်ဝိုင်းသူ့ကိုမျိုးအနောက်ကိုလှည့်ပေးလိုက်ဝိုင်းဆိုလို့ရှိရင်ရပြီဒီတောင်းရှိသေးဝိုင်းဆိုလို့ရှိရင်တော့ဘောတက်ပေးလိုက်ပါဝိုင်းလောက်ထားလိုက်ပါတော့ဒါဆိုတော့ရပါပြီကျွန်တော်ခဏလေးမို့နော် Playman ဓာတ်ပုံစံလောက်မှာဆိုကျွန်တော်ပြီးရင်ပြန်လာကျွန်တော်ဒီလိုရသွားပြီဆိုတော့ရပါပြီကျွန်တော်ဝိုင်းဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအပေါ်ဆုံးတက်လာပြီးဒီ glasses color ဆိုတာလေးကိုနှိပ်လိုက်ပါပြီးတော့ကျွန်တော်ထ
ယူအောင်လေးနေလေပါဒါဆိုတော့ရပါပြီသူရဲ့လက်ပိုင်းอ่ะသူခေါင်းမိုင်းတော့ပါကျွန်တော်လက်ပိုင်းကတော့အတီမှလုပ်ပါမယ်သူလက်ကကာဒနာရကြတော့ဘယ်လိုတော့မလဲဆိုတော့ကသူအိုင်ဒန်နဲ့ဝင်လိုက်ဟောရင်ဒါကြတော့ frying pan ဒီ frying pan ဆိုတာလေးနှိပ်ပေးလိုက်ပါဟောတော့ rest ပို့လုပ်လိုက်ပါဟောတော့ဒါဟိုတနေ့ကကျွန်တော်ချင်းကောမန်းလုပ်တာလည်းတူရပြဒါတော့ခက်သွားပြီကျွန်တော်ဒီလိုရသွားပြီဆိုတော့နော်ရိုက်လို့ဆိုရင်တော့သူ့ကိုလို့ရှေ့တော့ပြလိုက်ပါနော်ဘာကိုကြတော့ဒီလိုလုပ်ပြလိုက်ဟိုပါပြီကြားဆိုနောက်တစ်ဖက်သွားရအောင်သွားတော့ရင်အောက်ဆုံးကတာနာဆိုလည်းနေပြီကျွန်တော်ကတာနာနဲ့တက်နိုင်ဆုံးတော့လုပ်ပြရကြအောင်မဲ့ဘေးဘက်လက်မှာကတာနာမပါဘူးဗျကတာနာမပါတော့လေတူအောင်လုပ်တာပေါ့တို့ဒီလိုရပါပြီဆိုရင်တော့ကျွန်တော်တို့ရပါပြီကျွန်တော်ကြောင်းနေရတယ်ကျွန်တော်ဘာလို့ရှင်းထားလိုက်ပါမယ်ရပါပြီတို့ဆိုတော့ကျွန်တော်တို့ကတာနာမရပါပြီတော့လုံးလာနိုင်မယ်မိလောက်နေပုံစံလုပ်ရပါမယ်အားလုံးပဲချူချူပေးတဲ့ကြောင့်မလို့အားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်